ကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝိုင်အောင်ဖြစ်နေပါတယ်အဲ့ဒီအဝိုင်အောင်အစင်းရဖြစ်အောင်ဘယ်လိုဖြစ်သွားရမလဲဆိုပြီးဒီနေ့ဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page ကိုမသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ဘယ်လို content မျိုးတွေတင်ခဲ့မိတယ်ကျွန်တော် page quality အဝိုင်အောင်ဖြစ်တော့ခဲ့ဆိုမှာ page နဲ့ပတ်သက်ပြီးရှောင်းရင်ဆောင်နဲ့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင် people reach တွေ post engagement အားလုံးကြားနေပါတယ်ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးအဝိုင်ဖြစ်တော့ခဲ့တဲ့အနည်းဖြစ်တော့ခဲ့တဲ့ page quality မှာ error တက်တော့ခဲ့တဲ့ဆိုရင်တော့ကျွန်တော် page မှာ content အသစ်တွေ post အသစ်တွေဘယ်လောက်ပဲတင်နေလူအများစီကိုမြောက်ပေးနေဒီ page မှာရှိတဲ့ follower အနည်းပါးစီပဲရောက်တဲ့ကျွန်တော် reach engagement တဖြည်းဖြည်းကျသွားတယ်တကယ်လို့ကျွန်တော် page ကဇယောင်းနဲ့ page ဖြစ်တဲ့ live stream နဲ့ပြီးဇယောင်းနဲ့ဆိုရင်တော့ live stream မှာ viewer ပါညာကျတော့ခဲ့မှာအယောင်းဝယ်ပါညာပါတော့ခဲ့တဲ့ကျွန်တော် attribute set လို့အပ်ပါတယ်ဒီကျနေတဲ့ reach engagement ကိုလည်းဘယ်လိုပြန်တင်သွားရမလဲဘယ်လိုတက်အောင်လုပ်သွားရမလဲဆိုမှလည်းဒီ video မှာအားလုံးကျွန်တော်တေချာလေးပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ဒီ page owner ပြောတယ်သူရဲ့ page quality ကျွန်တော်တစ်ချိန်ပြပြမှာဘာကြောင့် page quality အဝါဖြစ်တော့ခဲ့တဲ့အားလုံးအသေးစိတ်လေးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော်မှာ page quality ကျွန်တော်တစ်ချက်နေတော့လိုက်ပါမယ်ဒီမှာတစ်ချက်ကြည့်မှဆိုရင် page has some issues ဆိုမှ page quality အဝါဖြစ်နေတဲ့အောက်မှာတစ်ချက်ကြည့်မှဆိုရင် rule on spam ဆိုမှနှစ်ကျလာမှာ page quality အဝါဖြစ်တော့ခဲ့တာပေါ့နော်ကျွန်တော် page မှာ rule on spam ဆိုဘာကြောင့်လာလဲဆိုရင်လာတဲ့အကြောင်းအများကြီးရှိတယ်ဒါပေမဲ့ဒီ page မှာအဓိကဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြပြသွားမယ်ဒီ page owner မသိနားမလဲပဲသူရဲ့ page messenger မှာစကားပြောတဲ့ဥစ္စာ screenshot ရိုက်မှာအဲ့ဒီ screenshot ကို edit မလုပ်ဘဲသူရဲ့ page မှာတင်ပြီးတော့တဲ့အတွက်ကြောင့်ကျွန်တော် rule of spam ဆိုပြီးထိတော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ကျတော့ရှိရဒီ live group အနေနဲ့သူတို့ဈေးရောင်းကောင်းတဲ့ဥစ္စာ customer feedback အနေနဲ့သူတို့ဒီ page messenger မှာစကားပြောတဲ့ဥစ္စာ screenshot ရိုက်ပြီးတင်တယ်တခါကျလို့ရှိရင်ဒီတခြား Facebook account ရဲ့ဒီ profile ကို screenshot ရိုက်ပြီးတင်တဲ့အခါမှာကျွန်တော် page မှာ rule of spam ဆိုပြီးလာတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအခုနောက် policy အသစ်မှာပေါ့နော်တကယ်လို့ကျွန်တော်တို့ကအဲ့လိုမျိုး screenshot ရိုက်ပြီးတင်ချင်တယ်ဒီ feedback အနေနဲ့ကျွန်တော် screenshot ရိုက်ပြီးတင်ချင်တယ်ဆိုရင်တော့အဲ့ဒီ screenshot ကိုကျွန်တော်တို့နည်းနည်းလေး crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တက်ပုံနဲ့တက်ဆိုင်တဲ့နာမည်တစ်ခုခုကိုရေးထည့်မှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ rule on spam ကနေ 100% လူကင်းပါတယ်တချို့ကျတော့ရှိရကျွန်တော်ဒီ customer နဲ့ပတ်သက်ပြီးနည်းနည်းပြဿနာဖြစ်တဲ့ခါမှာသူတို့တွေကဒီစကားပြောထားဥစ္စာ screenshot ရိုက်မှာ blacklist နေတဲ့အတွက်ကြောင့်အဲ့ဒီ blacklist ကသူတို့ရဲ့ page မှာ rule on spam ဆိုပြီးထိတော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီဥစ္စာပတ်သက်လုံးဝလုပ်မရဘူးတကယ်လို့ blacklist ဘာညာတင်နေတာဆိုရင်အခုနပြောတဲ့အတိုင်းကျွန်တော်တို့တေချာလေး edit လုပ်ပြီးတင်တော့မယ်ဆိုရင်တော့ 100% လူကင်းနဲ့နောက်တစ်ခုကျတော့ကျွန်တော် page မှာစားရဲပါရေးပြီးသွားတဲ့ခါမှာဒီ sell ဆိုတဲ့စကားလုံးတွေနည်းနည်းကြမ်းတဲ့စကားလုံးတွေရေးပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော် page က rule on spam ဆိုပြီးထိတယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့စကားလုံးတွေရေးပြီးသွားမယ်ဒီမတင်တော်တဲ့စကားလုံးတွေရေးပြီးသွားမယ်ဆိုရင်လည်းကျွန်တော် page က rule on spam ဆိုပြီးလာတယ်အိမ်တော့ security activate ဘာညာဆိုပြီးလာတယ်အခုမှလည်း security activate ဘာညာတော့လာတယ်ဒါပေမဲ့ rule on spam ဆိုပြီးထိတဲ့ဥစ္စာများတဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးဒီ page မှာအဓိကဖြစ်တဲ့အကြောင်းအရာဒီ page ကိုမသိနားမလဲပဲနဲ့ screenshot ယူမှတင်လိုက်တဲ့အတွက်ကျွန်တော်ဒီ page မှာဒီမျိုး rule on spam ဆိုပြီးလာတာပေါ့နော်အခြားသောအကြောင်းနဲ့ပတ်သက်ပြီးမှကျွန်တော်ပြောပြပြီးအားလုံးနားလည်သဘောပေါက်ပြီဆိုရင်တော့ဒီ page မှာဘလို့အမားတွေရှိသေးတယ်ဆိုမှကျွန်တော်အားလုံးပြောပြပေးမယ်အဲ့အတွက်ကျွန်တော်သူ့ရဲ့ page home မှာတစ်ချက်သွားမယ်Okay ကျွန်တော် page home မှာတစ်ချက်လာပြီးတော့နည်းနည်းအောက်ဆင်းတော့ကြည့်မယ်ဆိုရင်တော့ဒီ page owner ကျွန်တော်စကားပြောတဲ့အချိန်မှာဒီ page ကိုကျွန်တော်အားလုံးအသေးစိတ်ရှိတဲ့အချိန်မှာပေါ့နော်ဒီ page owner ပထမတစ်ခေါက်ရိုက်ပြီးတက်ပုံတင်လိုက်တော့ဆို original ဖြစ်တယ်နောက်ထပ် stock ကျန်နေသေးတယ်ဆိုတော့အဲ့တက်ပုံပဲပြန်တော့တင်တဲ့အခါမှာ reuse content ဖြစ်တယ်ပထမတစ်ခေါက်ကျွန်တော်တက်ပုံတင်လိုက်ပြီဆိုအဲ့တက်ပုံရဲ့နောက်မှာကျွန်တော် ID number လေးဖြစ်ပြီးမှ online မှာ save ဖြစ်ပြီးသွားတာပေါ့နော်အဲ့တက်ပုံကျွန်တော်နောက်ထပ်တစ်ချိန်ပြန်တော့တင်မှာဆိုရင်အဲ့ဒီနောက်ခံ ID ချင်း sim to sim ဖြစ်မှာကျွန်တော် reuse ဖြစ်တော့ခဲ့တယ် repurpose ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာပတ်သက်လုံးဝလုပ်လို့မရပါဘူး first တင်တဲ့ဥစ္စာ original ဖြစ်တယ် second တင်တဲ့ဥစ္စာတော့အလုံး duplicate copy ဖြစ်တယ်လို့ကျွန်တော်အဲ့ဒီမျိုးတင်လို့မရဘူးတကယ်လို့ကျွန်တော်တို့က stock ကျန်သေးလို့နောက်ထပ်တစ်ချိန်အဲ့ဒီပုံပဲပြန်တင်နေဆိုရင်တော့အသစ်တက်ပုံရိုက်ပြီးတင်တော့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်အဲ့တက်ပုံပြန် download ဆွဲပြီးမှအခုနပြောတဲ့အတိုင်းပဲနည်းနည်းလေး crop လုပ်ပြီးမှအဲ့တက်ပုံကိုကျွန်တော်တို့ page name ဖြစ် page logo ဖြစ်တခုရေးထည့်သွားမယ်ဆိုရင် reuse content repurpose content 100% looking နဲ့ okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်တော့နောက်တစ်ခုကျွန်တော်ဒီစာသားနဲ့ပတ်သက်ပြီးကျွန်တော်ပြောပြီးတော့မယ်တချို့ကျရှိရကျွန်တော်ဒီဖုန်းရောင်းဝယ်သမားတွေတို့ဒီစာသားရေးပြီးတော့အများကြီးရှိရမှာတခါကျရင်တို့ကရေးဖို့ပြင်းတဲ့အတွက်ကျွန်တော်ပထမရေးပြီးတင်တဲ့စာသားကိုအလွယ်တကူဒီမျိုး copy ဆွဲပြီးမှနောက်တစ်ခါ post တင်တဲ့အခါပြန်တော့တင်တဲ့အခါမှာစာသားနဲ့ပတ်သက်ပြီး reuse content ဖြစ်တဲ့ချက်ချင်းတင်တဲ့ချက်ချင်း reuse content တော့မဖြစ်ပေမဲ့ဒီနည်းနည်းကြာလို့ရှိရင်နောက်ရက်ပေါင်း60နေနောက်ရက်ပေါင်း90နေအဲ့ချိန်ကျမှတော့ issue ကတဖြည်းဖြည်းပြလာတဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့ဒီလိုမျိုးစာတွေခဏခဏရေးဖို့ပြင်းနေဆိုရင်တော့ကျွန်တော်တို့ဖုန်းဆိုရင်လည်းကျွန်တော်တို့ note ထဲမှာအိမ်ဆိုကိုယ်စာစီပြီးတော့ပါအဲ့ဒီ note ထဲစာကိုကျွန်တော်တို့ copy ကူပြီး page မှာတင်လို့ရတယ် post တင်တဲ့အခေါက်တိုင်း note ကနေ copy ကူပြီး page မှာချတော့ရတယ်တကယ်လို့ကျွန်တော်တို့
page ကနေ copy ကူပြီး page မှာတင်လို့မရဘူး page ကနေ copy ကူပြီး note မှာ save လုပ်လို့မရပါဘူး note မှာကျတော့ကိုရဲ့အိမ်ဆိုရေးထည့်ပြီးမှအဲ့ဒီ note ကစာတွေပဲကျွန်တော် page မှာ copy ကူပြီးတင်ရမယ် page နှစ်ခုသုံးခုရှိရဆိုရင်တော့မှပဲ note ကနေ copy ကူပြီး page နှစ်ခုသုံးခုစလုံးမှာတင်သွားရင်တော့စာသားနဲ့ပတ်သက်ပြီး tab နဲ့ပတ်သက်အားလုံး reuse content လုပ်နေဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုနောက်ထပ်တစ်ခုဒီ page owner အမှားတစ်ခုကျွန်တော်ပြောပြပေးမယ်နောက်တစ်ခုအမှားကဒီ page owner နဲ့ကျွန်တော်စကားပြောတဲ့အချိန်မှာဒီ page owner အခြား page က tab ပုံတချို့ delete လေးတွေ download ဆွဲမှသူရဲ့ page မှာတင်တာပေါ့နော်အဲ့လိုမျိုးတင်ခါပေါင်းများလို့ရှိရင်ကျွန်တော် page ကအနီးဖြစ်သွားနိုင်တယ်အဝါဖြစ်သွားနိုင်တယ်အဲ့ဒါကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးများသောအားဖြင့်ကျွန်တော်ကိုယ်ပိုင် tab ပုံမဟုတ်ဘဲနဲ့အခြား page အခြား internet အခြား website tab ပုံတွေတင်ခါပေါင်းများလို့ရှိရင် page quality အဝါမဖြစ်ဘဲအနီးဖြစ်သွားနိုင်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့ကကိုယ်တိုင် tab ပုံလုပ်ဖို့မနိုင်လို့အခြား page အခြား website tab ပုံတင်မယ်ဆိုရင်အခုနပြောတဲ့အတိုင်းမှာ tab ပုံ edit လုပ်ဖို့လုပ်နေတာကျွန်တော်နည်းနည်းလေး crop လုပ်ပြီးမှ tab ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်တစ်ခုခုကိုရေးထည့် add လုပ်ပြီးမှကျွန်တော် page မှာတင်ပြီးတော့မှဆိုရင်တော့ဒီလုံးဝ issue နဲ့ looking နဲ့လုံးဝ reuse repurpose နဲ့ looking ပါတယ်နောက်တစ်ခုကဒီ page ကတင်ထားတဲ့ video နဲ့ပတ်သက်ပြီးတူတင်ထားတဲ့ video အားလုံးကျွန်တော်စစ်ဆေးကြည့်တဲ့အချိန်မှာဒီ page ကတင်ထားတဲ့ video အားလုံး original ဖြစ်တယ်ဒါပေမဲ့အဲ့ဒီ video ရဲ့နောက်ကတီးလုံးလေးပါတယ်အဲ့ဒီတီးလုံးလေးပြန်ဖြုတ်မရပါဘူးတီးလုံးဆိုတဲ့ဥစ္စာကျွန်တော်တို့ YouTube channel download ဆိုတဲ့တခြင်းလေးတွေအခြား application download ဆိုတဲ့တခြင်းလေးတွေကျွန်တော်တို့ဒီ video မှာ add လုပ်ပြီးသွားမယ်ဆိုရင်ကျွန်တော် page အနေနဲ့အမြင် issue လာတယ်တကယ်လို့ကျွန်တော်အဲ့ဒီနောက်ခံတီးလုံးကကျွန်တော်ဒီဘာမှတီးလုံးဖြစ်တယ်ဘာညာဆိုလို့ရှိရင်လည်းကျွန်တော် copyright လာခွင့်နည်းနည်းကြာတယ်ရပ်ပေါင်း60နေရပ်ပေါင်း90နေအဲ့ချိန်ကျမှတော့တဖြည်းဖြည်းနဲ့တော့ page ကိုလေးအညာဖြစ်သွားခဲ့တယ်တကယ်လို့ကျွန်တော်တို့ကအင်္ဂလိပ်တခြင်းဘာညာထည့်ပြီးတော့မယ်ဆိုရင်အင်္ဂလိပ်တခြင်းကနိုင်ဝက်အတွင်းချက်ချင်းသူက strike လာတယ်ဒါမှမဟုတ်လို့ရှိရင်24နဲ့ပြန် strike လာလို့ရှိရင် Facebook ထဲကနေ page ကပျောက်သွားဖို့နိုင်တဲ့ကျွန်တော်အထူး view စိုက်ဖို့လိုအပ်ပါတယ်တကယ်လို့ကျွန်တော်ဗီဒီယိုလုပ်တဲ့ခါမှာနောက်ခံတခြင်းထည့်ချင်တဲ့ဘာညာဆိုလို့ရှိရင်ကျွန်တော်ဒီ Facebook team ကနေပေးထားတယ်ကျွန်တော်ဒီ KH2 တခြင်းနှိပ်ပြီးတော့မယ်ဆိုအမှ credibility tool ဆိုရှိတယ်အဲ့မှာဆိုရင် Facebook ကပေးထားတဲ့တခြင်းလေးတွေတီးလုံးလေးတွေအမျိုးစုံရှိတယ်အဲ့ဒီဥစ္စာ download ဆွဲပြီးမှကျွန်တော် page နောက်ခံတီးလုံးဘာညာထည့်ပြီးတော့မယ်ဆိုရင်တော့ 100% looking နဲ့တကယ်လို့ကျွန်တော် YouTube channel no copy song တွေ download ဆွဲပြီးမှကျွန်တော်ဒီလိုမျိုးဗီဒီယိုနောက်ခံတခြင်း add လုပ်ပြီးတော့မယ်ဆိုရင်တော့အနည်းနဲ့အမြင်ဆိုးရောက်စွာထိခိုက်စေတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရဘူး page ကနည်းနည်းခက်တယ်အခုအမှားလို့အခုချက်ချင်း issue တော့မလာပြီမဲ့နောက်ရက်ပေါင်း60နီနောက်ရက်ပေါင်း90နီအဲ့ချိန်မှာ issue လာတဲ့အတွက်ကြောင့်အဲ့ချိန်မှာ issue လာတဲ့အတွက်ကြောင့်အရန်ကိုသတိထားဖို့လိုအပ်ပါတယ်တကယ်လို့ကျွန်တော်တို့က YouTube channel ဘာညာဆိုရင်အခုတင်လိုက်အခုချက်ချင်းသူကဘယ်နားလေးမှာ time နဲ့ block နဲ့ block ကြာမှာသူ issue လာတယ်ဆိုပြီးသူကအချက်ပေးတယ်အချက်ပြတာပေါ့နော်ကျွန်တော်ဒီ page ကျတော့ပြောင်းပြန်ဖြစ်တယ်တင်လို့ပြီးတော့ခဲ့ပြီဆိုမှသူကတစ်ပတ်နှစ်ပတ်ပြည့်ပြီဆိုအဲ့ချိန်မှာသူကဒီစပြီးမှ process ကိုသွားတဲ့အတွက်ကြောင့်မို့နောက်တလနေနောက်ရက်ပေါင်း60နေတချို့ကြောင့်နောက်ရက်ပေါင်း90နေမှာ strike လာတဲ့အတွက်ကြောင့်အဲ့ဒီအစမ်းပတ်သက်ပြီးလောင်းဝလုပ်လို့မရဘူး Okay ဒီနေ့ဒီဗီဒီယိုမှာတော့ဒီ page ကဘလို့အမှားမျိုးလုပ်ခင်းပြီးတဲ့ကြောင့် page quality အဝါဖြစ်သွားခဲ့တဲ့ဆိုမှအားလုံးနားလေသဘောပေါက်မှထင်ပါတယ်တကယ်လို့မသိနားမလဲရှိလို့ရှိရင်အပေါ်ပိုင်ပန်နဲ့မတစ်ဆင့် contact လုပ်မှမြင်မြုံနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးရဲ့ page မှာဖြစ်စေ account မှာဖြစ်စေ add account မှာဖြစ်စေ error တခုကြုံတွေ့လာခဲ့ရင်အပေါ်ပိုင်ပန်နဲ့မတစ်ဆင့် contact လုပ်မှမြင်မြုံနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်